မင်္ဂလာပါရှင်ဒီနေ့အော်တိုဘာလ၁ရက်နေ့အတွက် People Spring ရဲ့နောက်ဆုံးရနိုင်ငံတကာသတင်းဖြစ်ရပ်တွေကိုကျွန်မဂျာမုံကတင်ဆက်ပေးတော့မှာပါရှန်ဟိုင်းစူပါမားကတ်ထဲဓာတ်ကန်ရန်ကားတိုက်ခိုက်မှုကြောင့်၃ဦးသေဆုံးတဲ့သတင်း၆မိသွေးစွန့်ရင်အသုံးပြုမှုကိုဗြိတိန်အဆုံးသတ်တဲ့သတင်းထိုင်းမှာလူနေရပ်ကွက်အင်အားတစ်ခုအတွင်းအသက်၃နှစ်အရွယ်ကလေးငယ်မွေးပေါက်ခံရတဲ့သတင်းတွေပြောပြသွားမှာဖြစ်ပါတယ်တရုတ်နိုင်ငံရှန်ဟိုင်းမြို့ကစူပါမားကတ်တစ်ခုထဲမှာဓာတ်ကန်ရန်ကားတိုက်ခိုက်မှုကြောင့်၃ဦးသေပြီးဒါဇင်နဲ့ချီတန်ရာရခဲ့ကြောင်းသိရပါတယ်။စက်တင်ဘာ30ညပိုင်းတုန်းကတရုတ်ရဲ့စီးပွားရေးမြို့တော်ဖြစ်တဲ့ရှန်ဟိုင်းကဝဲလ်မတ်စူပါမားကတ်တစ်ခုထဲမှာလူတစ်ယောက်ဟာတွေ့ရမြင်ရကိုဓာတ်နဲ့လိုက်ထိုးခဲ့တာပါ။သူ့ရဲ့လက်ချက်ကြောင့်၃ဦးသေပြီး15ဦးတန်ရာရခဲ့ပါတယ်။ရဲတွေကအခင်းဖြစ်တဲ့နေရာမှာတင်အသက်38နှစ်အရွယ်မျိုးရိုးနာမည်လီဆိုတဲ့အမျိုးသားကိုလက်ရဖမ်းဆီးမိခဲ့ပါတယ်။ကနဦးစစ်ဆေးမှုတွေအရသူဟာတခြားတစ်ယောက်နဲ့ငွေကြေးကိစ္စစကားများခဲ့တဲ့နောက်သူ့ရဲ့ဒေါသကိုမစီမဆိုင်တခြားသောသူတွေစီပုံချခဲ့တာလို့သိရှိရပါတယ်။လူဦးရေထူထပ်တဲ့စွန့်ကြံ area ထဲမှာဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုနဲ့ပတ်သက်ပြီးနောက်ဆက်တွဲစုံစမ်းစစ်ဆေးတာတွေကိုရဲတွေကဆက်လက်လှုပ်ဆောင်နေသေးပါ။ဒဏ်ရာပြင်းထန်သူ၃ယောက်ဟာဆေးရုံမှာကွယ်လွန်ခဲ့ကြောင်းတခြားသူတွေထဲမှာအသက်အန္တရာယ်ဆိုးရင်ရသူတွေမပါကြောင်းရဲတွေကဆိုပါတယ်။တရုတ်ဟာတနက်ကင်ဆောင်ခွင့်ကိုဥပဒေတွေနဲ့တင်းတင်းကြပ်ကြပ်တားမြစ်ထားတာကြောင့်အစုလိုက်ပြုံလိုက်သိဆုံးစေတဲ့ပြစ်ခတ်မှုတွေမရှိသလောက်ရှားပါတယ်။ဒါပေမဲ့လည်းပြီးခဲ့တဲ့လပိုင်းတွေအတွင်းဓာတ်ကန်ရန်ကားတဲ့မှုကင်းတွေမြင့်တက်လာခြင်းကတရုတ်အာဏာပိုင်တွေအတွက်ခေါင်းခဲစရာဖြစ်နေပါတယ်။လလော့လလတ်ဖြစ်စက်တင်ဘာလတုန်းကတရုတ်တောင်ပိုင်းမှာအသက်10နှစ်အရွယ်ဂျပန်ကျောင်းသားလေးတဦးဟာကျောင်းသားမှာတင်လူတစ်ယောက်ကဓာတ်နဲ့ထိုးလို့သိဆုံးခဲ့ပါတယ်။ဂျွန်လတုန်းကလည်းတရုတ်အရှေ့မြောက်ပိုင်းဂျီလင်းကပန်းချံတစ်ခုထဲမှာ American College ကတိက4ယောက်အကြောင်းမဲ့ဓာတ်ထိုးတိုက်ခိုက်ခံခဲ့ရပါတယ်။ဓာတ်တမကသေးပဲမေးလာမှလည်းယူနန်ဒေတာတွေကဆေးရုံတစ်ခုကိုလူတအူးကဓာတ်ကైဝဲရောက်ရန်ကားရကနှစ်ဦးသေပြီး22ဦးဒဏ်ရာရရှိခဲ့ပါတယ်ရှင်။ဗြိတိန်နိုင်ငံဟာကြောက်မိသွေးအသုံးပြုပြီးလျှက်စစ်တပ်အားထုတ်ယူမှုနိလန့်ကိုအပေးတိုင်အဆုံးသတ်လိုက်ပါပြီ။ဗြိတိန်ရဲ့နောက်ဆုံးလက်ကျန်ကြောက်မိသွေးလောင်စာ3ထပ်အပေးစရုံကိုစက်တင်ဘာ30ရက်နေ့မှာစတင်ပိတ်သိမ်းနေပြီဖြစ်ပါတယ်။ကြောက်မိသွေးလောင်စာ3လျှက်စစ်တပ်အားထုတ်လုပ်မှုနိပညာဟာလူသမိုင်းကိုတစ်စစ်ချိုးတိုးတက်စေတဲ့စက်မှုတော်လှန်ရေးမှာအရန်အခရာကျခဲ့ပါတယ်။အခုတော့ဗြိတိန်ဟာကြောက်မိသွေးလောင်စာနဲ့ဓာတ်အားထုတ်လုပ်မှုကို142နှစ်အကြာမှာထာဝရနှုတ်ဆက်တော်မှာပါဓာတ်ဟာကာဗွန်ညစ်ညမ်းဓာတ်ငွေထုတ်လုပ်မှုတွေရှော့ချရေးရှိမှန်းချက်အတွက်အရေးပါတဲ့ခြေလှမ်းသစ်တစ်ခုလို့လည်းသတ်မှတ်နိုင်ပါတယ်အင်္ဂလန်လေပိုင်းမှာရှိတဲ့ Radcliffe Onslow ကြောက်မိသွေးဓာတ်အားပေးစရုံရဲ့နောက်ဆုံးအဆိုင်လေပတ်မှုဟာစက်တင်ဘာ30ညတကောင်မှာပြီးဆုံးခဲ့ပါတယ်ဗြိတိန်အစိုးရကနောက်ဆုံးလက်ကျန်ကြောက်မိသွေးစရုံပိတ်သိမ်းမှုကိုဂုဏ်ပြုချီးကျူးခဲ့ပြီး2030ပြည့်နှစ်ကြာရင်ဗြိတိန်ဟာပြန်ပြည့်မြဲစွမ်းအင်ရင်းမြစ်တွေကိုပဲအပြည့်အဝမှီခိုးဖို့ရည်မှန်းချက်ကိုခြေတလှမ်းပိုနှီးသွားစေတယ်လို့ကြေညာခဲ့ပါတယ်။အခုတော့ဗြိတိန်ဟာ G7 လို့ခေါ်တဲ့ကမ္ဘာထိပ်တန်းစက်မှုစီးပွားအင်အားကြီးနိုင်ငံတွေအစုအဖွဲ့တွေမှာကြောက်မိသွေးလောင်စာကိုအပြည့်အဝကြောခိုင်းတဲ့ပထမဆုံးနိုင်ငံဖြစ်လာပါတယ်။တစ်ဖက်မှာတော့ Belgium နဲ့ Sweden တို့လိုဥရောပနိုင်ငံတချို့ဟာအဲ့ဒီစွမ်းဆောင်မှုမျိုးကိုမှတ်ကြောက်တင်ဖြတ်တန်းခဲ့ကြပြီးသားပါ။ဗြိတိန်ဟာကမ္ဘာသမိုင်းမှာကြောက်မိသွေးစွမ်းအင်ကနေပထမဆုံးလျှက်စစ်ထုတ်တဲ့နိုင်ငံဖြစ်လဲမှတ်တမ်းဝင်ခဲ့ပါတယ်။ Thomas Edison လျှက်စစ်အလင်းရောင်ဌာနကိုလန်ဒန်မှာစတင်ဖွင့်လှစ်ခြင်းဟာ1882ခုနှစ်မှာပါ။အခုနောက်ဆုံးပိတ်သိမ်းခဲ့တဲ့ Radcliffe Onslow ဆက်ရုံကိုတော့1968ခုနှစ်မှာစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်ရှင်။ထိုင်းနိုင်ငံမှာ73နှစ်သားကလေးငယ်တဦးဟာမြို့လယ်လူနေရပ်ကွက်အင်အားတစ်ခုထဲတည်းမွေဟောက်တကောင်ဝင်ရောက်လာပြီးကြိုက်ခဲတာခံခဲ့ရပါတယ်။ပြီးခဲ့တဲ့သတင်းပတ်ကုံကမဟာဆရာခမ်ဒေတာမှာရှိတဲ့ခိုးဆွမ်းဖီဆာရက်ကွက်လူနေအိမ်ယာဝင်းထဲမှာတန်းဆိုတဲ့ကလေးငယ်ကိုအိတ်ခမ်းထဲအထိမွေဝင်ကပ်ခဲ့တာပါအခင်းဖြစ်တဲ့အချိန်ကအိမ်ထဲမှာတန်းနဲ့အတူရှိနေခဲ့တဲ့အတော်ကကလေးဟာအိတ်ခမ်းထဲမှာမွေပေါက်ခံခဲ့ရတာလို့ပြောပြပါတယ်တန်းဟာနာနာချင်းချင်းငိုယိုပြီးအခန်းအပြင်ကိုထွက်ပြေးလာခဲ့ကြအောင်အဲ့ဒီနောက်အိတ်ခမ်းတကားကိုပိတ်ထားလိုက်တာကြောင့်မွေကအပြင်ထွက်မရဘဲပိတ်မိနေခဲ့ကြအောင်အတော်ဖြစ်သူကဆိုပါတယ်ကလေးကိုမဟာဆရာခမ်စေယုံစီချက်ချင်းပို့ဆောင်ပြီးကုသမှုခံယူစေခဲ့တယ်လို့ကယ်ဆယ်ရေးဖွဲ့တွေကအိတ်ခမ်းထဲဝင်ရှာတဲ့အခါမှာတမီတာကျော်ရှိပြီးအစိတ်ပြင်းတဲ့မွေဟောက်ဟာကလေးအိတ်လေးကြချင်းထောင်ထဲရောက်နေတာကိုတွေ့ခဲ့ရပါတယ်။အဲ့ဒီမွေကိုတော့နေရာမှာပဲဖမ်းဆီးပြီးရွှေ့ပြောင်းခဲ့ရတာပါ။တန်ကတော့ဘယ်ဘက်ခြေတော်မှာမွေပေါက်ခံရပေမဲ့စေယုံမှာနှစ်ရက်ကြာပြီးတဲ့နောက်စိုးရိမ်စရာမရှိတော့ဘဲအခြေအနေတိုးတက်လာပြီလို့မိသားစုကပြောပါရရှင်။ People Spring ရဲ့နောက်ဆုံးရနိုင်ငံတကာသတင်းဖြစ်ရပ်တွေကိုနားဆင်ခဲ့ရတာဖြစ်ပါရရှင်။